ပင်အားလာရောက်ဖြစ်ပြီလို့ခံစားရခြင်းကဒီတနာစင်ခြင်းရဲ့ပြည့်ပြည့်စုံမှုပါ Sony High Resolution MDR Music deserves respect